ရခိုင်သူရခိုင်သားအပေါင်းအားလုံးသာလီစွာပါရခိုင်ဘာသာရေဒီယိုစီစိုင်ကနေကြိုဆိုပါရစေ။အိနေ့စီစိုင်မှာစီစိုင်မို့အဖရိုက်ကျွန်တော်မျိုးထွန်းကဆော်ရော့လာဖိုဖရိုက်ပရိကသတောင်းတီကိုကျွန်တော်နဲ့အတူမဆော့ရှောင်းမေကတံပရာပီလာဖိုဖရိုက်ပါရစေ။ဒီနေ့ထုံလုံးပိုတော်ဒီကတော့ခါမယူမရအတော်လာလာနေပေပုတ်တီပကကောက်ယူထားရင်ငွေနဲ့ PCT ကိုစိုက်ကုတ်စီတက်ကပြဲပီးထားပါရစေ။မလေးရှားနိုင်ငံကိုပို့ပြီးဖို့လို့ဆိုပြန်ကြောက်တော့မွနီမှာငွေလီမုံတစ်ခုမကတဲ့ခွန်ကဖိုက်ပေါ်ခါပြီးရင်တောင်ကုန်မှုနေခရိုင်ရော်ကနော့25កောင်ကိုစိုက်ကောက်စီတက်ကတဲ့ယူလာပြီတတော်အပါဝန်ဒုတိယအကိန်ကမဲတိုင်ရောသားနင်းကိုအကျဉ်းချုပ်ကြောပါခါပြီတတော်နဲ့ရသေးတော်မှာတနိုင်ကျော်ကအောင်ပြစီနေဝေးလင်းကိုဘာကြဲမလောက်လို့ဆိုပြန်မပူးပေါ်ပေးထားပြီတတော်ဒီကိုထုံတော့ပြလာဖို့ဖိုက်ပါရင်ယောနာပိုင်မာတော့ခါစိုက်တင်မူမှာနိုင်တိုက်ကြောပါနေကြဖိုက်တဲ့စိုက်တင်မူနေသာကိစာရိဆရာပူဇော်ဝေးကိုဒီနိုင်မှာအကောင်မူမူကဝဲနာလိုက်တဲ့အကောင်ကိုစာရိဆရာဆရာအိုကေမူသုံးမုံတဲ့နဲ့စားသွေမိမဲထဆော်တီကိုထုံလုံးပီလာဖို့ဖိုက်ပါရင်အခုရှင်ကစားပြီးခင်မယူမန်အတော်လာလာနေဝေးပုတ်တီပကကောက်ယူထားရင်ငွေနဲ့ PCT ကိုစိုက်ကောက်စီတဲကပဲပီးခရီတဲ့တော်ကိုကိုမျိုးထွန်းကစားပြတ်တော်ပါပီလာဖို့ဖိုက်ပါရင်အကျွဲကဆော့ရှော်မေးဖိုက်ပါရင်ရခိုင်တပ်တော်နဲ့စိုက်ကောက်စီတက်ရိုအပိုင်အခဲရက်စစ်ပရီတွေနောက်မှာရသေတော်မို့နေမယူမလိုက်အတွန်လလာနေတွေဗုဒ္ဓိပကဇဲရီရဲကကောက်ယူထားတဲ့ငွေခရစ်နဲ့ပြည့်စစ်တစ်ကိုဒီဇင်ဘာလ9ရက်နေ့ကမို့နေအုပ်ချုပ်ရေးရုံးမှာအခမ်းအနားနဲ့ပြန်ပိခါတွေလို့သိရပါတယ်ရခိုင်တပ်တော်က ground one ဆော်ရပီတွေတော့အခုပိုင်ပြန်ပိစွာဖိုက်ပရိကေဘောအစီသုံးစီကျော်ကတောက်ယူထားတဲ့ငွေနဲ့ပြည့်စစ်တစ်ကိုအားလုံးတယောက်ချောင်းစီပြန်ပိစွာဖိုက်တယ်လို့ဘုတ်ဆောင်တယောက်ကပြောပါတယ်ရသေးတော်မို့နေစီဒီဘွန်ချောက်ဝါမရဲထရီဇဲရီရိုက်ကဒီဇင်ဘာလ3ရက်နေ့နှစ်ရက်နေ့တိမှာဘုတ်အစီ30ကျော်ကတစီကိုငွေ9000ကနေတစ်သိန်းနဲ့စားစီတပုစီကောက်ယူခါစွာဖိုက်ပါရယ်အခုအခါညဇဲရီရိုက်မှာဇီဒီဘွန်ချောက်ဝါကထွားခါလာပရိကေငွေကြေးတောက်ခံစွာတိရောကြလာကလေးတော့ဘီလမ်နေသန်ရှောင်းစားသုံးစီနဲ့ဆန်အပါဝန်စီဝတိကိုတော့ကယူဆောက်ခွန်းကိုအခုချိန်တိစားပြတ်ပိတ်ထရီလို့ဒေသခံတိကပြောပါရယ်ဒီဇော်ဘလာငါရနီမှာကြာတော့ခါရီကမဲအမျိုးသားနေကိုရန်ကုန်တိုက်ဒေသကြီးမော်ဘီမူးနေဘွဲကြီးကမဲရောမှာအတိတ်ရှုပ်ပြဲကြောပါခါရီလို့သိရပါရယ်လိတီတော်ကမဲလူမျိုးတီကိုရခိုင်ပရွန်လာထကစိုက်တွေကကမဲရောလိရောနဲ့တင်တွေကကမဲရောစီကုရောကိုရဲပေးမှာနေရာရှာပြီးခါရီတထောက်ခနိုင်ရာတစီခုနိုင်ဒီဇော်ဘလာငါရနီကိုကမဲအမျိုးသားနေအဖိုက်သဲမဲထဆော်ဖတ်တယ်လို့ကမဲတိုင်ဝန်သားလူမှုကွယ်ရာဥက္ကဋ္ဌဖတ်သူဦးထွန်းငွေကပြောပါရယ်နိုင်ငံရဲ့အခွင့်အရေးဒီကောင်ဒုတိယအကွင့်ကမဲအမျိုးသားနှင်းကိုအကျဉ်းချုပ်ကြောပါရကလေးမိမိရောအမျိုးသားနှင်းကိုထိုးဖွန့်ခေါ်ရပြီးအတော်ဝင်သားပြီလို့ဦးထွန်းငွေကပြောပါရယ်ရခိုင်ပြည်မှာရှိတဲ့ရခိုင်လူမျိုးအပါအဝန်လူမျိုးစုဝအလုံးအကျိုးစီးပွားနဲ့ယဉ်ကျေးမှုဓလေ့ထုံးစံတီကိုတင်ပို့ထားပြီးကထာဝရလာတိဖို့အဖိုင်လေးတင်ပို့ထားပြီလို့ရခိုင်အမျိုးသားပါတီ ANP ကကမဲတိုင်းဝန်သားနှင်းကိုပြပွေသဝင်လော်မှာဖော်ပြထားပါရယ်ကမဲအမျိုးသားတီမှာရခိုင်ပြည်တော်လာထကလေးတီတော်အဖိုင်တာဝန်ထက်ဆောက်ခါရီရခိုင်လူမျိုးစည်းဝလူမျိုးတမျိုးဖတ်ပြီးကစူးစူးပေါင်းလူပေါင်းသုံးထောင်ကျော်ရှိပြီလို့သိရပါတယ်တောက်ကုန်းမှုနေခရိုင်ရွာကရာသတိပိုင်ရီနော့25កောက်ကိုနိုင်ငံခောက်ကိုပို့ဖို့လုပ်နေတဲ့နော့တိဆိုပြဒီဇင်ဘာလ9ရက်နေ့မှာငပလီအခရိဆိုင်ငော့စင်ငော့စိုက်ကောက်စီတရံကလာရောက်သွင်ယူလာရီလို့သိရပါတယ်ဆိုင်ကောက်စီတက်ဖွဲ့ဝန်တီတွေရောက်နေမို့ထားပိုက်ကခရိုင်ရွာကိုရောက်လာပြန်ဖုန်ကြီးကျောက်မှာစခန်းရှာပရိကေနော့တိကိုနိုင်ငံခောက်ကိုပို့ဖို့လုပ်နေတယ်လို့သတောင်းရရီလို့ဆိုပြရွာကနော့အလုံးကိုဖက်စီခခဲ့လေကြည်ရွာအုပ်ချုပ်ရေးမှုကအာမခံပြတွေအတွက်နော့တချို့ကိုပြန်ပိခခဲ့လေတော့ရွာသား၄ယောက်ပိုင်ရီနော့25កောက်ကိုတော့ကတဲရောင်းကိုယူလာစွာဖိုက်တယ်လို့ရွာသားတယောက်ကပြောပါတယ်ရန်ရွာသားလေးယောက်မှာအနိနာကနော့တိကိုဝေပြန်နိုင်ငံခောက်ကိုတောင်ပို့ဖို့လုပ်နေရလို့လူတယောက်ကတိုက်မှုကိုတိုက်ရတော့လာရောက်ဖမ်းဆီးစွာဖတ်တယ်လို့ဆိုပါတယ်ရွာကိုရောက်လာရိစိုက်ကောက်စီဒေသတိမှာသူတို့ဖမ်းဖို့လူနာမီတိပါလာပရိကေရွာသားတယောက်ကိုခွာယူစိုက်ဆက်ခခဲ့လေတော့ရန်လူမှာထောပရိလွဲမလောက်လာရတော့ရွာထဲမှာရှာဖွေခရီလို့လေရွာသားတိကပြောပါတယ်အခုအခါရန်နော့တိကိုတောက်ကောက်အခရိစိုက်သုံးရလက်စစ်ခောက်တဲရောင်းကိုယူလာရလို့ဒေသခံတိကပြောပါတယ်တောက်ကုန်းမှုနေမှာရိနဲ့ထောက်လန်ရိတိအပါဝန်စိုက်ကောက်စီတဖက်ဝန်တိကိုငွေပြပြန်နောနဲ့စိုက်တိကိုဘင်္ဂလားဒေ့ရှ်နိုင်ငံကိုတောင်ပို့ခဲ့ကလေးအခဲမသောကေဖန်စီခဲရဆိုတိလီဟင်းရီလို့ရာသာတယောက်ကပြောပါတယ်တောက်တော့မူနီကမမရှိတီအပါဝန်ဒေတာခဲစီယောက်ကျော်ကိုမလေးရှားနိုင်ငံကိုပို့ပြီးဖို့လို့ဆိုရဲငွေကျဲသိန်းလေးစီကျော်လင်းလေးမှုတစ်ခုမကသိန်းခေါ်ကဖရိုက်ပေါ်ခရီလို့သိရပါတယ်ရောပိုင်ငွေအလင်ခရရီသူတီကတော့ဟာကျောက်တော်မူနီပီချောင်းလွန်ကွေးရောကအမျိုးသမီး9ယောက်နဲ့အမျိုးသား4ယောက်တောက်ပူစီရောကအမျိုးသား1ယောက်နဲ့လောက်ဝီရောကအမျိုးသား1ယောက်ဖိုက်ခဲ့ပြီးကစူးစူးပေါင်းစီ1ယောက်ဖိုက်ခဲ့ပါရယ်သူတို့ကိုရေကွန်မှာရှိရကုမ္ပဏီတစ်ခုကတယောက်ကိုရေကွန်အရောက်ရှိုက်သိမ့်နဲ့ရေကွန်ကနေမလေးရှားနေစေအရောက်ခနိုင်သိမ့်ပြရဖို့လို့ဆိုပြန်ကျောက်တော်မူနီမုန်တန်ဘော်ရောမှာနေထိုက်သူဒေါ်ဦးမြသိန်းဆိုသူကနွန်အောင်ပါလာခနိုင်ကနေမှာလာရောင်စေုံခတ်စော်ဖိုက်ပါရယ်
งวยอลิงแครีสีเดียวมานัวบาลานาซีกวานิงาเรงโกโกกาเนลายลาบีเมลิชานางเงโกปูปิพูลูโปรรีคอมพานีกาลูติโกอาลงซูบอเบงวยเจลิซิงาเต็งลุยปิไลเรนามาอาซาติมราปยาวลาเรโดเรโกมาตองราลอตอตอนิงคาบีเกดิซอนบาลาลีรานิงมาราเรโกกาเนจาวโตโกกาเนเปียงออลาบีลูตูรูโกกุนีปิคาเรลูติยาวกาโปรบาเรအခုအခါမလေးရှားနိုင်ငံကိုပိုပြီးဖို့စီဝန်ခရီတော်ဦးမြတ်တင်ကို UN လီကစိုက်ဆင်းနေပြီးရင်ငွေလင်ခရီးတွေတူတီကတော့ခါနေဝဲတစ်ကိုပင်လာပြေဖိုက်တယ်လို့သိရပါတယ်။တနိုင်ကြွကတော့ပရိုပြနေတွေရသိတုံတို့ရှောက်ဝရက်ကောကကဲနာလန်ကိုစိုက်ကောက်စီကဘာဂျက်မဟင်းလို့ဆိုပြဲမပူပွန်ပေးထားတယ်လို့သိရပါတယ်။ရန်လန်ကိုလွန်ခရီ၌ကကျဲသိမ့်9000အကုန်ကြခံပြပူပွန်ဖို့အတွက်ပရိနေကောက်စီကတာဝန်ဟင်းသူတီလာခရိခိုက်ကလေးဘာဂျက်မဟင်းလို့ဆိုပြဲအခုအချိန်ထိမပူပွန်ပေးထားစွာဖိုက်တယ်လို့ရသိတုံတို့ခံတယောက်ကပြောပါတယ်။ရန်လဲမှာအရေပေ2000အခြေ30ဆိုင်ပေဟင်းပြ2019 2020ဘန်ဒါရိ၌ကကျဲသိမ့်2000ကျော်အကုန်ကြခံပြကွန်ကရိုက်လန်တေစားခွားစွာဖိုက်ပရိကေပေနရာကျော်လောက်မှာ2020တခု၌အစားပိုက်ကလန်လေကအောက်ကွေပွားပြ6ဖောက်ကိုပရိုဂျက်လာရေတော့လန်လာလန်လာတီနဲ့ဒေသခံတီတော့ပါအန်ဒရီဟင်းရီလို့မြို့ခံတီကပရော့ဆိုခဲ့ပါကောက်တောင်ပရန်အင်းနေသတော်အစီစဲကိုအင်မာရဲနာလိုက်ပါတယ်အခုစပီးရင်ငါခင်မောင်စိုက်တင်မျိုးနေတာကိစာရီဆရာပူဇော်ပေးကိုဒီတိုင်းမှာရဲနာလိုက်တဲ့အကောင့်ကိုစာရီဆရာဆရာအောက်ကွေမှုတုံမှုတဲ့နဲ့စားသွေမိမဲထားဆိုဒီကိုထုံတော်ပီလာဖို့ဖိုက်ပါရီငါဂရင်းမောင်စိုက်တွင်မို့နေသာဂရီစာရီဆရာပူဇော်ပွဲကိုဒီနိုင်မှာတော့ခါအကရောအမျိုးမျိုးကောင်ကျမ်းပါနိုင်ဖို့မဟုတ်ပေရဲနာထားဖို့ဖိုက်တယ်လို့ရခိုင်စာရီဆရာတီကနေသိရပါတယ်ဇာဂရောအခုပိုင်ရဲနာရဆွာပါလေလို့သာဂရီစာရီဆရာပူဇော်ပွဲဖိုင်မရဲကော်မတီတွေးဖို့အတွန်ရီမှုဖိုက်သူစာရီဆရာဆရာအောက်ဂရီမှုသုံးပုံတန်းကိုစားသွေမိတ်ကရီခါရဲနာလိုက်ရီအကောက်ကိုဆရာအောက်ဂရီမှုကအခုပိုင်ပြောပါတယ်ဒါကောမလောရလေဆိုပထမဆုံးတခြားကတော့ထောင်းလေကိုင်းကြီးဒီနေ့ခါကားဒီဟိုပထမဆုံးဒီလုံဖို့တော့လေအရှင်ကတိုက်ပရေကဟိုအခုမှလန်ဖုံးတော့ကိုရခါလူတီကယဟတခြားကယဟတော့ရီကီပီချာမဟုတ်နဲ့ကိုရောအခုပထမဆုံးရီကီခြားကားတော့ကဒီနိုင်ခါလူတီကဒီစာဝဲနေလေးချက်တိကတည်းအများဆုံးလေပြေလေခဲ့ပေါ့နဲဒီရအရှာတိကိုထောက်လို့ကိုရောကအင်တာနက်နားလိုက်ခဲ့မေနောက်နောက်ခါမှကျကိုရောဒီအရှာတာစီစီကောက်ကောက်ကြံပနိုင်အောင်သူပြီးကြီးရအရှာတခြားနဲ့နားလိုက်တော့အဲ့ဒါတခုတော့ကိုကိုကောက်တော့မရှိဘူးညစိုက်တွင်မိုးနေမှာအရန်ကအပူဇော်ခံပုတ်ကိုသာဂရီဇာရီဆရာ28ရောက်ဟင်းခါကလေးနောက်ပိုက်မှာအသားကိုရှောရှောလိုက်တဲ့အတော့အပူဇော်ခံပုတ်ကိုအရန်ကထမြတ်ရီလို့ဆိုပါတယ်ကိုယ်တော့အခုလေးကင်မောက်ကြမယ်နဲ့မဆက်ဒီနိုင်ဆိုငါကင်မောက်ချဖို့ပါနဲ့ကိုကြီးကိုကြီးနဲ့ဒီစားကင်မောက်ချဖို့တော့ညာပထမဆုံးနိုင်ခါကိုရောတုံထားကင်မောက်မောက်တော့28ရောက်တာခိပူတော့ဝေးခဏိုက်စီတာပြီးအတားခဏိုက်စီအထားပေါ်နဲ့ကိုကြီးနဲ့ကိုရောချပ်ပါတော့အတားခဏိုက်စီအထားကိုရောကခဏိုက်စီအထားခဏိုက်စီပထမဆုံးကပထမဆုံးချပ်ပါခဏိုက်စီကနေဆိုတော့ကိုရောကဒီစားတဲ့တီတူလာခဲ့တဲ့တုံနဲ့ခဏိုက်စီကိုရှားပလိုက်တော့နဲ့ဒီတာကိပူတော့ဝေးပူတော့ကပုတ်တယ်များများလာတာပေါ်နဲ့28ရောက်သိချီခဏိုက်ကဆိုသာဂရီစာရီဆရာပူဇော်ပွဲလှူရတဲ့ရေရေချကိုလေဆရာအောက်ကရမိုကအခုပိုင်ပြောပါတယ်ကိုရောကဒီရေချနှစ်ခုထားရပေါ့နဲ့ကိုရောကဆိုရေချကတော့ဒီကိုရောနေပေထင်းမှာဒီသာဂရီစာရီစာတီကိုပူဇော်ခန့်ပြီးကိုရောကဒါပဲဆိုပလိကိုရောဒီကာရတာဖာမနဲ့ကိုသူရစာရီစာတီကိုရဆရာဆရာမစာရောက်ဒီဖဲခါလို့လေဒီအခုရှိရလူငယ်ရှိသည်စာပေသမားတီကဒီစာပေဟိုနေထိတော့လာခဲ့တဲ့တခြားဒီအပြီးကဒီကိုရောစာပေအသားဝိုင်းတစ်ခုကြီးဒီစူးစိမှုတစ်ခုလေးပြိုင်ဆောင်နေပေါ့နဲ့ဒီစာပေအသားဝိုင်းပဲဒီတစ်ခုချီရတာကိကိုတောင်းငေတီကပူတော်ရေကတော်ရေရပ်ပတော်တီကိုဒီဝေးရပ်ပအစင်လာကောက်ကြီးတို့နောက်လုံနောက်တော့ပြီမှလေးရပ်ပခိုင်ဖိုက်လာဖို့နောက်တစ်ရှိမှလေးကိုရိုတီလေးရပ်ပနေရာကိုရောက်လာခဲ့ဖို့လေဒီစာရေးစာတားလဲပတ်မှရှိစာရေးစာနောက်တစ်ရှိမှရပ်ပရောက်လာဖို့ဟာလေကိုရိုတီကိုလေးရပ်ပပူဇော်ခံတော်တီကိုချီလာအောင်တော့ကိုရိုကဒီစင်စားမပရင့်အချမ်းတစ်ခုကိုဒီအောက်ရအစင်လာမွေးဒီခိုင်အောင်ဟိုဆိုပြီးကိုရိုကတပိဗုဒ္ဓဘာသာတရားနဲ့ကတော့ဒီပူဇော်တင်ရပူဇော်နဲ့ပူဇော်ထိုက်တယ်ကိုပူဇော်ခောင်းတယ်လေမင်္ဂလာတပတ်ကိုကိုညင်မော်လားရဟရဟောင်းတီရောကိုရောကဒီစာကိပူဇော်ဖို့ကိုပေါ်ကြောင်ပါရခဖိုက်ပူလောခဖိုက်တယ်အယံကနဲ့စာကေလာဟိရခိုင်စာပေလွက်ကအခရိနေကတိုးတမှုတိဟင်္ဂလာရေလို့လေဆရာအောက်ကရမို့ကအခုပိုင်ပရော့ဆိုလာပါတယ်လာဟိရခိုင်ပေခင်နေကတော့ဒါဆိုတိုးတတိလို့ပဲမော်ဒါဆိုတိုးတတိစာဘူးတိုးတလို့ပေါ်ကလေမိုးနေတိုင်းလို့ကဒီစာအုပ်တိထုတ်ခဲ့တယ်နောက်ပြီးရပုဂ္ဂလိကလေးကိုစာရေးစာရေးထုတ်ထုတ်တော်လေးရှိခဲ့တယ်တော့လေပေါ်ကတော့ဒီခိုင်းစာပေရီစီကောက်တော့ဒီချောင်းတင်လာပိုလို့အရင်ကတော့ပိုလို့ချောင်းတင်လာတယ်လို့ကိုမော်ဒါဘုရောင်းတင်အားလေဆိုရအခုတော့တော်တော်တိတိရှိရဆိုတော့ကဒီ website မှာကိုယ်တိုင်ကဒီပုံနိုင်လို့ရတယ်ဟိုတခုပါနဲ့နောက်တစ်ခုကဒီအရင်ခောက်ပဲစာပေစုစဲလေးကလေဟိုနင်းနေအရင်ခောက်ပဲထုတ်တောင်တို့ဟိုထုတ်ပြီးခါမှစာရမဟုတ်တောင်ထုတ်ဆိုခါဒီထုတ်တယ်လူတိကလေပုံများလာတယ်တော့လားအရင်ခါတိစားစာရဒီကိုရခိုင်ပြေမှာဒီ site တွေရောဖတ်ပဲဒီခိုင်ဒီဘင်းတော့မှာငုံနေတိုင်းလို့ကနေပြီးကေ
ဒီမာကတန်ခေါ်လာရင်နောက်ပြီးတူချံပုဂ္ဂလိကစာရေးစာမတီးကလေးစာအုပ်ကြီးစာကြီးထုတ်လာတော့ဒီမှာကိုရတော့ဒီစာပေခိုင်းစာပေတော့ကိုကိုအမောင်သွားဆိုတော့ရဟနာတူတက်လာရင်ဒီလိုကိုအမောင်ရယ်ဒေနိုက်ကရံပိုင်သာဂရိစာရိစရာပူဇော်ပွဲကိုမလုံးဖိုက်ကြလေတော့စိုက်တွင်မျိုးကသာဂရိစာရိစရာနှစ်ယောက်ကိုတော့ကစိုက်တွင်မျိုးနေစာရိစရာအသံကအင်ကိုလာပြပူဇော်လာဖို့ဟင်ရီလို့သီဟိရဘာကောက်တံပရယံအင်းနေရခိုင်ပါတာရေဒီယိုအစီအစဉ်ကိုအေမာရဲနာလိုက်ပါရယ်